もこにゃさいとりどどこあだおれんとろじらげび新零龙 democracy 耶鲁文集团里，马南街那个对江南广场苗边爆出来的吧？那里江南广场里那个，可把那尼玛来嘛，天下都有的苗东江南广场里要搞到，过没过来吧？咱们听听不到兵马嘞，他看来咱们江南分比了，咱们都来来个家嘞，羡慕嘞，都多些个家嘞，你过嘞，都都乌来嘛都谈些个家嘞，等下见阿龙，咱们来来靠近龙龙。古代耶稣啦，牛仔皮多么那潘家庄，西耶西拉西塞西，上上耶。妈那个嘛，新拉西个嘞，妈那个老三呀，长大他妈刚变破旧古，这李龙一老婆变变嘞，再蹲个钱嘛，都哈八个大屋上都撇拉个话嘞，都话他五十岁姑姑年迈了嘛，把他妈从井盘子看个呀逼。这首页也经常的嘛，上岸年里边经查看一遍呢。那趟雷公的农民嘛，那么变轮苗哪个了哇？那我们这边农业，那亏钱是了，不要钱了 ，rice 不要钱了。阿拉哈，木拉亏钱吧？阿拉这趟就有两个人钱嘛，这里的那多了。哎 ，rice 东家嘛，你是有路的呀，大哈，把乌龟的你收工嘛，没辛苦了，好帮，就是设备就我包地带哦，大概咱东台湖的这边有多少？哎，乌龟我就包些么西边的，米亏也米，刚才包些，伢就亏了，冬年出来我撇哦，然后就在家家的设备哦，跟别个设备哦在上上嘛，然后在设备哦是吧？人家说，对不要我这水，然后人家的人家的，他们老那边老板过没过来哈？今朝你讲的变的轮苗来的，差些这些苗在长在高头里呢，都陆陆续续木的过，而且后呢再带把稳留下来给吧嘞。黄山书记您的话，南安也进了阿楼，南安也进了阿楼，轮苗发给他。你楼下木里叫咩？江南广场国民公园包围，前些日子没在江南广场里哈，那趟超过你十点马拉嘛，独立一阵，平时天天看个呀吧嘞。那趟看到可能真的歪了嘛，变轮苗那个味，比独立也已经破了的个，搞有事做呢 ，Open Head 干杯路口嘞，已经破了楼下木个，国民公园包围，前些日子没在江南广场里不包包围楼下个家吧嘞。俺们那家嘛，都土里木瓦的那家嘛，别人家嘛，啥子家，最早家比咯，这没得老家过，没人，不搬比咯，没家的不话嘛，啊呀呀，后面的话嘞都表扬的，那那是什么感觉？那边真家看个呀嘞，张三书记把问，对也也不也不对呢，那个一进那里阿龙哥，真汤里家里变来轮苗水不？把他帮助苏大妹的，那么多干美女呢，所以讲不要吃了，因为都要比苏大妹的不大大的个比了开价吧嘞。从三十几年的话，南安也进了的阿龙龙苗银砖。好的学工在南啊，你我嘛得啥就比了，得得得干没好久了。干嘛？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 我伢子是这个 BB， 男女方嘛，再把别个 BB， 就那个白青草木苗的嘛，青草路叫没路了。马路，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 再来不？再来不来？呀，阿那边的。ဘောပေါပါဒီလူလူတို့အရေးချုံထားတဲ့လူလိန်လူညာတဲ့နားလေပါကပနိုင်ငံကကပပြည်သူတွေအားလုံးအသေးမှပြုဖို့ကျွန်တော်တို့တတ်သိရှိခဲ့ဆိုတာကိုကြားမယ်မဟုတ်လားကြားမယ်ကြားမယ်အဒီနောက်2009ခုနှစ်အော်လတ်မှာလောသာစီစင်းလုံးချက်စင်းရေးစီတန်းလမ်းဆောင်မှုမှာဥဆောင်ပါဝင်ခဲ့တဲ့ကွန်မင်းကိုနိုင်ပါဝင်ကိုကိုကြီးကွန်မင်းစီယာကိုထေးကျွဲကိုပြုံးချိုတို့ဟာ
။ဩဂုတ်လ21ရက်နေ့မှာတတိယအကြိမ်ပြန်လည်ဖမ်းဆီးခံခဲ့ရပါတယ်။လမ်းလျှောက်သူဒီလိုတွေကိုသားကိုလမ်းလျှောက်ပြပေးတာပါခင်ဗျာဒီနေ့ကတရားတက်လို့ပါကိုမေကိုနိုင်ဟာ1989ခုနှစ်ကနေ2012ခုနှစ်အထိကျင်းထောင်ပြပမှာစုစုပေါင်း2နှစ်ကျော်လောက်တာနေထိုင်ခွင့်ရခဲ့ပြီသူရဲ့လူငယ်ဘဝအချိန်များစုဟာအကျဉ်းထောင်ထဲမှာသာဖြတ်သန်းကုန်ဆုံးခဲ့ရပါတယ်။သူဟာကျောင်းသားကောင်းသောဖြစ်မလာခင်1985ခုနှစ်ဝင်းကျင်မှာစစ်ပဇက်နတ်မျက်စိဆိုတဲ့နာမည်ကျော်တကြံတန်ကြားဖွဲ့နဲ့နိုင်ငံရေးအခြေအနေတွေကိုတက်ရောက်ပြက်လုံးတွေထုတ်ခဲ့ပါသေးတယ်။မေကိုနိုင်ကိုအဖအူတက်ညွန့်မိဒေါ်လာကြီးမိဘနှစ်ပါးကနေ1962ခုနှစ်အော်တိုဘာလ17ရက်နေ့မှာမွေးဖွားခဲ့ပါတယ်ဒီကနေ့ဟာကိုမေကိုနိုင်ရဲ့49နှစ်မြောက်မွေးနေ့ဖြစ်ပါတယ်ဒီနှစ်မွေးနေ့ကိုကိုမေကိုနိုင်ရဲ့မွေးနေ့ကိုကိုမေကိုနိုင်ဟာလွတ်လပ်ပျော်ရွှင်စွာနဲ့မိသားစုနဲ့အတူတငယ်ချင်းများနဲ့အတူမကျင်းပနိုင်ခဲ့ရင်တောင်မှပဲဒီကနေ့ဒီ2017မွေးနေ့ဟာအကျဉ်းထောင်ထဲမှာတိတ်ဆိတ်စွာနဲ့ကြော်ဖြတ်သွားရတဲ့နောက်ဆုံးမွေးနေ့ဖြစ်ပါစေ။ကြံတဲ့အနာဂတ်ဒီမှာနောက်နှစ်ပေါင်းများစွာမှာမင်းကိုနိုင်ရဲ့မွေးနေ့ကိုကျွန်တော်တို့အားလုံးလုပ်ဖို့ခိုင်မဲ့များငွေချင်းများအားလုံးနဲ့အတူမိသားစုနဲ့အတူပျော်ရွှင်စွာဖြတ်သန်းနိုင်ပါစေ။ဒီလိုပုဂ္ဂိုလ်မျိုးတွေဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ကိုရှေ့ရှုပြီးတော့ဆောင်ရွက်နိုင်မဲ့ပုဂ္ဂိုလ်တွေထဲမှာဒီလိုပုံကိုရလည်းထူးလွားတယ်နော်ဒါကြောင့်သူတို့ကိုကျွန်တော်တို့ကသူမွေးနေ့မတိုင်မီပဲဖြစ်ဖြစ်မွေးနေ့ကာလအတွင်းမှာပဲဖြစ်ဖြစ်ကိုမင်းကိုနိုင်နေတကွာဒီ88မျိုးဆက်ចောင်းသားတွေနဲ့နိုင်ငံရေးလှုပ်ရှားတက်ကြွသူတွေကိုလှုပ်ပေးစီဖို့ပဲကျွန်တော်ဆုမွန်တောင်းဝိလန်လာတဲ့စမ်းပြေအရှိပိုင်းကကျိုင်းထုံအချင်းထောင်မှာ1965နှစ်ကြာခံနေရတဲ့သူဟာမိသားစုတွေနဲ့အတူမွေးနေ့ပွဲကိုကျင်းပခွင့်မရခဲ့ပါဘူး။ကိုမင်းကိုနိုင်ရဲ့မွေးနေ့တွေတော်တော်များများလို့လည်းအချင်းထောင်ထဲမှာပဲကျင်းပခဲ့ရတဲ့နှစ်ကြီးအများပါတယ်။ဒါကြောင့်မို့ကိုမင်းကိုနိုင်ရဲ့မွေးနေ့ပွဲတွေကိုမိသားစုတွေကျွန်တော်တို့တငယ်ချင်းတွေဒီမိုကရေစီရေးလှုပ်ရှားမှုတွေလွတ်ပေါ်ကံပက်တွေအားလုံးနဲ့ပျော်ပျော်ရွှင်ရွှင်မြန်မာကျင်းပနိုင်တဲ့နှစ်ဒီအများဆုံးရောက်ရှိပါစေလို့ကျွန်တော်ဆုတောင်းချက်ပါတယ်။မလို့ဖြစ်တဲ့88မင်းဆက်ကျောင်းသားကောင်းဆောင်မောင်လေးကိုမင်းကိုနိုင်အခုဒီနေ့ရဆက်ပြီးတော့အများဆုံးအချင်းချက်အချုပ်နှောင်ကလည်းလွတ်မြောက်ပါစေ။မြန်မာနိုင်ငံလုံးဆိုင်ကျောင်းသားများတမက်ကရေကျောင်းသားကောင်းဆောင်တယောက်ကျောင်းသားတို့ရဲ့စံပြနေမှုနာကောင်းဆောင်တယောက်ကဒီနေ့လိုအမှုသားပြန်တဲ့အသိဉာဏ်ကြီးကာလမှာနေ့နေ့ကျော်အကျဉ်းစခန်းမှာနေနေတာတဲ့ဆိုင်သူချစ်တဲ့ចောင်းသားကြီးနဲ့သူချစ်တဲ့ပြည်သူကြီးနဲ့အပြင်မှာမူးနေပေါ်တော့ပြပြရှင်းရှင်းလုတ်တင်နိုင်တယ်လုတ်စီခြင်းပါတယ်ကျွန်တော်မနေ့က48နှစ်မြောက်မွေးလေးကိုလည်းသူမပါပဲမိသားစုတွေနဲ့ရင်းနှီးတဲ့မိတ်ဆွေတွေစုပေါင်းပြီးကျင်းပခဲ့ရပါတယ ချခင်ကြတဲ့ចောင်းသားပြည်သူတွေနဲ့နိုင်ငံရေးအင်အားစုတွေကတော့သူရဲ့မွေးနေ့ပွဲတွေကိုပြည်တွင်းမှာရောပြည်ပမှာပါနှစ်စဉ်ကျင်းပပြုလုပ်ပေးနေကြပါတယ်အခုလိုထောင်ထဲအချင်းထဲမှာလည်းနှစ်ပေါင်းများစွာနေခဲ့ရတယ်အဲ့ဒါသူလုံးချင်တဲ့သူဖြစ်ချင်တဲ့ဆန္ဒတွေစွန့်လုပ်ပြီးတော့ဒီလိုចမ်းတမ်းတဲ့ဘဝကိုဖျက်ဆီးနေရတာဖြစ်တယ်ပြီးတော့ကျွန်တော်တို့ကကိုမင်းကိုနိုင်ရဲ့မွေးနေ့တွေကိုကျင်းပတယ်ဆိုတာအဲ့ဒီသူစွန့်လို့အနစ်နာခံပြီးတော့ဟုတ်လားကျွန်တော်တို့တိုင်းပြည်လူမျိုးအတွက်အလုံချွေးပြုတ်တဲ့လူတံမိုးဂုံပြုတ်တဲ့အနေနဲ့ကိုမင်းကိုနိုင်ရဲ့မွေးနေ့တွေကိုကျွန်တော်တို့ကအမှတ်တရကျင်းပမှာဖြစ်ပါတယ်။မတရားမှုတွေကိုကြံ့ကြံ့ခံပြီးတော့သူကျင်းဆိုင်ခဲ့တယ်။သူ့ရဲ့လွတ်လပ်ရေးအတွက်ဘာတစ်ခုနဲ့မှသူဟိုအလဲအလဲလုပ်ခဲ့တာတော့မရှိဘူး။ဒါဟုတ်ကမင်းကိုနိုင်ရဲ့ကုံမှုဖြစ်တယ်။အဲ့လိုပဲဒီကိုမင်းကိုနိုင်ကဒီမြန်မာပြည်အတွက်အမျိုးသက်ပြန်လည်တည်မြဲရေးအတွက်ဆိုလဲသူကဘဝနဲ့ရင်းပြီးတော့အလုံးလုံးမဲ့သူဖြစ်ပါတယ်။ဒီလိုလူမျိုးကိုကျင်းတောင်ထဲမှာထားမဲ့အစား
တွေ့ဆုံဆွေးနွေးပြီးတော့လက်တွဲပြီးတော့ပူးပေါင်းလှုပ်ဆောင်တာပုံပြီးတော့ကောင်းလာဖြစ်ပါတယ်ကိုမင်းကိုနိုင်ဟာပကြီးတချင်းကပြာစတဲ့စာပေနုပညာကိုချိန်မဲ့လို့ပေမဲ့လက်ရှိမြန်မာပြည်အခြေအနေဆိုးတွေကြောင့်သူ့ရဲ့နုပညာဖန်တီးမှုကိုအချိန်ယူလှုပ်ဆောင်နိုင်ခြင်းမရှိခဲ့ပါဘူး။ဒါပေမဲ့သူ့ရဲ့ဝါသနာကြောင့်ပဲသူအချင်းကြနေတဲ့ကာလမှာနောက်ကြည့်မှန်ဆိုတဲ့လုံခြုံရေးဥစ္စာအတော်ကိုရေးသားခဲ့ပါတယ်။အဲဒီစာအုပ်ကိုတော့ကိုမင်းကိုနိုင်ရဲ့48နှစ်မြောက်မွေးနေ့အမှတ်တရအဖြစ်နိုင်ငံရေးအကျဉ်းသားများကွန်ကြီးဆောက်ရှောက်ရေးအသင်း AABB ကထုတ်ဝေဖြန့်ချိခဲ့ပါတယ်။48နှစ်မြောက်ကိုမင်းကိုနိုင်မွေးနေ့မှာကျွန်တော်တို့နိုင်ငံရေးကိလာလို့မြေဆောင်ရောက်ပြီးအတင်းအနေပြီးတော့အထူးဂရုတစက်လုပ်လာတဲ့အခါလေးတစ်ခုရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ကိုမင်းကိုလည်းဒီကိုလည်းကိုယ်လည်းရေးသားထားတဲ့သူရဲ့စစ်စစ်ပြပြတမ်းမှုဘာလို့စစ်စစ်ခုနေမလားရေးခန်းစပြီးတော့လူပေါင်းနေတဲ့တွေ့ကြုံနေတဲ့သူရဲ့ခံစားမှုလို့ရွေးခွဲထားတဲ့ဝတ္ထုစာအုပ်တွေတို့ကိုကျွန်တော်တို့ဟိုစူးစမ်းပြီးလုပ်တာသူရဲ့ကိုကျော်စုံနေနာခံလှုပ်ရှားခဲ့မှုတွေကြောင့်ပဲ1999ခုနှစ်မှာကနေဒါနိုင်ငံ Right and Democracy ကပေးအပ်ခြင်းဖြင့်တဲ့ Johan Pri Freedom Award လို့ခေါ်တဲ့လွတ်မြောက်ရေးဆု2000ခုနှစ်မှာချက်နိုင်ငံအခြေစိုက် Bibe Indi ကပေးအပ်ခြင်းဖြင့်တဲ့ Homo Homini Award လို့ခေါ်တဲ့လူ့ခွင့်ရေးနဲ့သက်ဆိုင်တဲ့ဆု2001ခုနှစ်မှာ Norway နိုင်ငံကပေးအပ်ခြင်းဖြင့်တဲ့ Student Peace Prize လို့ခေါ်တဲ့ကျောင်းသားငြိမ်းချမ်းရေးဆု2005ခုနှစ်မှာ American နိုင်ငံ New York မြို့ကပေးအပ်တဲ့ Civil Courage Prize ဆု2009ခုနှစ်မှာတောင်ကိုရီးယားနိုင်ငံ Meiji Memorial Foundation ကပေးအပ်ခြင်းဖြင့်တဲ့ကိုရီးယားနိုင်ငံလူ့ခွင့်ရေးဆိုင်ရာမြန်မာသံဆုတခုဖြစ်တဲ့ကွမ်ဂျူလူ့ခွင့်ရေးဆုတွေပါဝင်အခြားနိုင်ငံကဆုတွေကိုလည်းရရှိခဲ့ပါသေးတယ်လဆန်ရနေကဦးသိန်းစိန်အစိုးရရဲ့လူရင်းချမ်းသာကွင်ထဲမှာနိုင်ငံရေးအကျဉ်းသားချုပ်လွတ်မြောက်လာခဲ့ပြီပဲကိုမင်းကိုနိုင်ပါဝင်88မျိုးသက်ကျောင်းသားကောင်းဆောင်တွေတော့ပါဝင်ခြင်းမရှိသေးပါဘူးကိုမင်းကိုနိုင်အနေနဲ့အခုအချိန်မှာအကျဉ်းတော်တွေထဲမှာကြာရောက်နေကြရတဲ့ကျောင်းသားအလုံးကိုပေါ်ပဲပေါ့ဗျာအမြဲဆုံးလွတ်မြောက်လာစေဖို့ရေယုံကြည်ချက်ကြောင့်အကျဉ်းချခံရတဲ့နိုင်ငံရေးအကျဉ်းသားတယောက်ထောင်ထဲမှာကြံနေသေးတယ်ဆိုရင်တော့မှအဲ့ဒီတယောက်အမြဲဆုံးလွတ်လာဖို့ရေကျွန်တော်တို့ဝန်ကုန်ကြိုးစားနေကြတယ်လို့ပြောရင်းနဲ့ပဲကိုမင်းကိုနိုင်ကိုလုံခွင့်ဆက်တာလိုက်ကိုမင်းကိုနိုင်ဟာအကျဉ်းထောင်အတွင်းမှာယနေ့အချိန်အထိမြန်မာဒီမိုကရေစီရေးလူ့ခွင့်ရေးလှုပ်ရှားမှုတွေအတွက်လူထုဘက်ကဆက်လက်ရည်တည်နေသူတူဖြစ်တာကြောင့်မြန်မာတွေမှာကဘာကဘာအသိမှတ်ပြုလေးစားရတဲ့ကျောင်းသားကောင်းဆောင်တူဦးဖြစ်ဆက်ရှိနေဦးမှာဖြစ်ပါတယ်တို့တို့ဖြစ်ရောက်တဲ့အခါမှာတိုင်းတစ်ပါးကျွဘဝကလွတ်မြောက်ပြီမဲ့ကိုမျိုးသားချင်းစစ်တပ်ကဂျုံပြုတ်ခဲ့တယ်စစ်ဂျုံဘဝကိုရောက်ခဲ့ရပါဘူးအဲ့ဒါကြောင့်ရှင်လေးလုံးရဲ့နှစ်သာရဒေသူဂျုံဘဝမကံဘူးဆိုတဲ့နှစ်သာရအဲ့ဒီအတွက်ကတ်တို့လိုပဲရေရွရမယ်ဆိုရင်တော့တိုင်းတစ်ပါးဂျုံစစ်တပ်ဂျုံဘယ်ဂျုံမှမခံတောင်းမလာဟဲ့ကျောင်းနိုင်ရတဝိုက်တော်လံပြန်ဆိုင်တောင်းလံပြန်တဝိုက်မှာတောင်းလံပြန်ဆိုင်မယ်မင်းပြောခဲ့တဲ့စကားဒါဟာအမှန်တရားပဲမင်းလမ်းကြည့်ပါလားစက်တင်ဘာတော်လံရေးမှာ88ရက်တောင်းလံများလေးမာတလူလူတွေတက်ခဲ့ပြီ88ရက်ရဲ့ဘောများဒီစီစဉ်ကိုနိုင်ငံရေးကျင်းသားများကွန်ကြီးဆက်ချောက်ရဲ့အသင်း AABB နဲ့ဘာမဘီဂျင်နက်ဝက်ကပူးပေါင်းစီစဉ်တင်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာ။